အားလုံးပဲမင်္ဂလာပါခေါင်းရောက် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတင်ဆက်ပေးနေတဲ့အကြောင်းအရာလေးကတော့ဖျားတိုက်ရင်ပါချရတဲ့ရွာဆိုတဲ့အကြောင်းလေးဖြစ်ပါတယ်ဖျားတိုက်ရင်ပါချရတဲ့ရွာတဲ့ထူးဆန်းလာကြလားဟုတ်ပါတယ်ဒီလိုထူးခြားတဲ့ဖြစ်စဉ်တစ်မျိုးရှိခဲ့ပူပါတယ်လုံခဲ့တဲ့နှစ်ပေါင်း60ခန်းကပေါ့ခေါရီရွာတဲ့ဒီရွာကလေးဟာရခင်ဗိုလ်ကလေးမြို့နယ်မှာပါဝင်ပြီးဗိုလ်ကလေးမြို့ရဲ့အောက်ဘက်ကျွန်းညိုမင်းမလကျွန်းဒီတို့ကျွန်းစာဆွဲကျွန်းထည်ကြီးကျွန်းကတိကမောင်ဗမာရွာရဲ့အောက်ဖက်မင်းလယ်ကမ်းခြေမှာတည်ထားတဲ့ရွာကလေးပါရွာနောက်ဖက်မှာခတ်တာကျွန်းဂရုံးလေးကျွန်းနဲ့သမုတ်တရားပင်လယ်ပြင်ကြီးပေါ့အဲ့ဒီရွာမှာရှိတဲ့လူတွေဟာငါးပဇွန်ကနန်းနဲ့မဲလိုက်ထင်းခုတ်တစ်ခုတ်မိသေးဖို့အလုပ်တွေနဲ့တန်မွေးဝမ်းကြောင်းပြူကြပါတယ်ဒီရွာရဲ့ထူးခြားချက်ကဘာဘာသာရေးအဆောက်အအုံမှမရှိပါဘူးဒီရွာကလေးမှာနေထိုင်တဲ့သူတွေဟာနှစ်ကိုးကွယ်သူတွေဖြစ်ပါတယ်ဗိုလ်ကလေးမျိုးကရေလုံငန်းလောက်ကင်ဖို့ဂေါ်ရီရွာလေးကိုကျော်စွာနဲ့အောင်ဆိုတဲ့တငယ်ချင်းတွေရောက်လာပါတယ်ဂေါ်ရီရွာမှာရေလုံငန်းရှင်ဦးမောင်ဟာပင်လယ်ငါးဖမ်းလုပ်ငန်းကိုအကြီးကျယ်လုပ်ကိုင်နေတာပါကျော်စွာနဲ့အောင်တို့တငယ်ချင်းတွေဟာဦးမောင်ထံမှာအလုပ်ဝင်ပါတယ်ဦးမောင်ကပြောပါတယ်မင်းတို့နေရပင်လယ်စည်းကမ်းတွေကိုဦးလေးပြောပြမယ်ဒီမှနေရင်ပစုံကနန်းတွေမိဖို့မစားရဘူးအပေါ်ပါသွားရင်မတက်ရက်မသွားရဘူးစားဦးစားပြကိုမတင်မြောက်ဘဲမစားရဘူးဒါတွေမှတ်ထားကွက်မင်းတို့ကလူသစ်တွေဆိုတော့မပြောလို့မဖြစ်ဘူးဟုတ်ကဲ့ဦးလေးကျွန်တော်တို့မှတ်ထားပါမယ်ဒါဆိုလဲမင်းတို့နေရမနေ့ပင်လယ်ကိုဘောရိုက်ထွက်ဖို့ကနတ်တွေချန်ထားကြလို့ပြောပါတယ်ပင်လယ်ပြင်မှာကြားပိုက်ထောင်ဖို့ဘောဝါကနတ်အစီကျိုးလိုအပ်ပါတယ်ကြားပိုက်တလုံးကိုဘဝနှလုံးကနတ်၈တောင်ကတဲ့နှလုံးလေးလက်မတန်၈ချောင်း +8 တိကျို၈တောင်ကနှစ်ချောင်းလိုအပ်ပါတယ်နောက်နေ့ပင်လယ်ဒီရေကြချိန်မှာဥမောင်းနေလို့သားရှူတို့ဟာဘောရိုက်ဖို့ကနတ်ကျိုးတန်နဲ့လက်နက်ကိရိယာတွေနှစ်စီးတွဲထားတဲ့လေပေါ်ကိုတင်ပြီးပင်လယ်ပြင်ကိုခက်တန်တန်ခတ်လာပါတယ်ကြားပိုက်ထောင်ဖို့နေရာကိုရောက်တော့ကြောက်ချလိုက်ပါတယ်အဲ့နော်အတောင်30ခန့်ချောတက်ထားတဲ့တင်လုံးမှာအားလမတံပိုက်တက်ထားတဲ့တံပိုက်နဲ့၈တောင်ခန့်ချွန်ထားတဲ့တစ်သားကိုလယ်မှာပလတ်စတစ်ကြိုးချီခန့်ခန့်စေဖို့လေးလမတံနဲ့ထက်ရိုက်ကြိုးရစကိုဝါရဲမှာအပေါက်ပေါက်ချီနှောင်ပါတယ်အဲ့နော်အဲ့ဒီစော်တန်လို့ခေါ်တဲ့အတောင်30ခန့်ချွန်ထားတဲ့တင်လုံးကိုပင်နဲ့ချမ်းမြေကိုလူအားနဲ့ဆက်ရပါတယ်ကနက်ခန့်ခန့်မှုအချက်ပေါင်း30ရိုက်ရပါသေးတယ်ဒါမှသာကြိုက်ပိုက်ထောင်မှာရေစည်းနဲ့မျိုးမသွားနိုင်ဘူးအချိုးမှန်တဲ့တပင်းနေပန်းလောက်ရတာပါချပိုက်စေလုံးစားဘွားရဲ့ပေးစီးတာကြောင့်ဥမောင်တို့ရေလုံးသားကြီးတို့ဂေါ်ဒူရွာကိုပြန်လာပါတယ်အဲ့ဒီနော်ညသာစားပြီးချောစွာနဲ့အောင်တို့လူသမားတွေနေထိုင်ဖို့စောက်ပေးထားတဲ့တဲလေးကိုပြန်มาတယ်မမချုပ်သေးတာကြောင့်နှစ်ယောက်သားစကားတပြောပြောနဲ့ဆက်လိဖွာနေပါတယ်အချင်းဟာကုံမမသိကုံသွားပါပြီညာကိုနိုင်ခန့်ရောက်တော့ချောစွာမအေးသေးဘူးလားကွာငါတော့အိတ်ချင်ပြီအဲ့နဲ့ကွာငါဖျားရှိခိုးပြီးမှအိတ်မယ်ဒါဆိုလည်းငါအိတ်နေမယ်ပြောပြီးအောင်အောင်ကအရင်အိတ်ပါတယ်ချောစွာဖျားရှိခိုးဖျားစင်မရှိတာကြောင့်အေဝံကမ္ဘတ်လက်ပြီးလက်အုပ်ချီဩဃာတဩဃာတဩဃာတရုပ်စုံုံမဲ့ရှိပါသေးတယ်ဖြန့်ခနဲ့ပိုက်ခံရပါတယ်ဘဝင့်ကျင်မှာဘသူမှမတွေ့ရအဲ့ဒီနော်ဖျားဝတ်ပြုတ်ပြီးဩဃာတဩဃာတထက်ရဖြန့်ခနဲ့ပါထက်ရခံရပါတယ်မြေခွေရတော့ပဲအောင်အိတ်နေတဲ့ခြေတောင်နဲ့ဝင်ပြီးကြောက်စိတ်တွေတမပြေပဲဖြစ်နေပါတယ်ငါဖျားရှိကိုယ်တိုင်များမှကြက်လို့လာလို့စဉ်းစားနေမိပါတယ်တကောင်ရန်ချိန်ရောက်လာတော့ခွေးဥဒံတွေကြောင့်သူတို့နှစ်ယောက်စလုံးနိုးလာပါတယ်အဲ့ဒီနော်တဲ့ပြင်ထွက်တပေါ်တပါပြန်အိတ်ဖို့ခြေတောင်နဲ့ဝင်ပါတယ်အဲ့ပြောက်ကနေခြေတံကြတာကြောင့်နားစွန့်နေပါလေမင်းတို့လူသစ်တွေတတိထားကြဒီရမှာဖျားမရှိခိုးရဘူးဖျားတိုင်ရင်ပါချခံရမယ်လို့အသက်နဲ့ကြီးနေပြောတဲ့ကြတာကြောင့်နှစ်ယောက်သားကြိုးချက်မိပါလေနန်းနယ်လင်းတော့လှုပ်ရှင်ဦးမောင်ကကြော်စော်နဲ့အောင်ရေးအစာပြေလေးစားရအောင်လို့လှမ်းခေါ်တာကြောင့်သူတို့လည်းလာပါတယ်ကြောက်တဲ့ပကံစီအစာပြေလေးပေးပြီးရင်းနှီးချမ်းလေးတောက်ကြလို့ဆိုတယ်နှစ်ယောက်သားစားတော့ပြီးဦးလေးကိုမေးစရာရှိလို့ကျွန်တော်ညကဖျားရှိခိုးတာပါချခံရတဲ့ဦးလေးရအေးမင်းကငါပြောရမယ့်စီကံတယ်ထဲ့မပြောမိလိုက်ဘူးမင်းတို့ခံရတာစိတ်မကောင်းဘူးကွာဦးလေးလည်းဗုဒ္ဓဘာသာဝင်ဦးလေးတို့ဗမာရွာကနေဒီကိုပြောင်းလာပြီးဖျားစင်လည်းမရှိဖျားလည်းမရှိကိုရတာ၄၅နှစ်ပေါ့ဒီကမှာကမင်းရတဲ့ပရလောကတွေအစိမ့်တစေတရေပိတ်တာတွေနေတယ်တဲ့တရားလို့မလုံးနိုင်အောင်နှောက်ရက်နေတယ်ဒီရွာမှာရေလုံငန်းအစဉ်ပြေနေလို့သာနေရတာခုနေဦးလေးတို့ကသေးတော့ရင်အစိမ့်တရေဝဲသားဖြစ်ဖို့များတယ်သူများတပောင်းများစွာတက်ပြီးကိုဝန်းရင်ဖြစ်နေရတာဘာကောင်းမှုမှလုံးလုံးမရလို့ဦးလေးလည်းစိတ်သက်ကြရဲကွာနောက်ပြန်ကြားပိုက်မထောင်ခင်ညနေကြာရင်အစင်းသေးရဲတွေကျွေးရတာရှိသေးတယ်မင်းတို့တွေ့မှာပေါ့တဲ့အဲ့ဒီညနေနေဝင်ချင်းဥမောင်ရဲ့ငါးရုပ်ဖို့ဆောက်ထားတဲ့ရေစင်ပေါ်မှာထမင်းစပွဲကြီးသုံးချက်ချထားပြီးထမင်းဥပေါင်းပကံချက်သားရင်တော့ရက်ပလင်တွေစီကရက်တွေလက်ဖက်900တွေလည်းထည့်ထားပါတယ်ပြီးရင်လုံးရှိဥမောင်ကတန်ကြဲကြဲနဲ့အဖို့အဖို့ရေရေလုံငန်းမိသားစုကထမင်းဥပေါင်းပကံချက်သားရင်တွေအရက်ဆက်လက်900တွေအစုံနဲ့ဒနာပြုပါတယ်ကြွက်ရောက်ပါကြဆိုပြီးသုံးချိန်ဖိတ်ကြားလိုက်ပါတယ်ရွှေကင်ရင်မောင်နှမရေချောင်းမအန်တိုနီဒမန်တောင်ပိုင်းအမေကြီးအမိမီတီစပွဲစားတွေကိုအစင်လိုက်တင်မြောက်ပတ်သက်နေပါတယ်သူတို့နှစ်ယောက်ကတော့အောင်အောင်စွာကြည့်နေရင်စိတ်ချဖျားတားမိပါတယ်ငါကလည်းခုနိမသိရင်အစင်းသေးဖြစ်မှလို့ထိတ်လန့်မိပါတယ်
ဒါကတော့လွန်ခဲ့တဲ့260ကန်းကကော်ဒူရွာလေးမှာနေထိုင်တဲ့ကျွန်တော်ရဲ့အဖပြောပြခဲ့တဲ့ဖျင်းမှန်စန္ဒလေးကိုတင်ဆက်ပေးတာဖြစ်ပါတယ်ကော်ဒူရွာလေးဟာဖြတ်ပုံခဲရဲ့အမာမျိုးနဲ့ဘဝသစ်ကြည့်ရအုပ်စုမှာပါဝင်ပြီးဖျားချောင်းစီတီပထိုးတွေစီပင်မွာပြောနေပါတယ်ဒီရီတော်တွေရေလုံငန်းတွေပဇွန်ကန်တွေနဲ့အစဉ်စင်းလန်းဆူပေလေးနဲ့ရှိနေပါပြီဟုတ်ကဲ့ပါဗျအခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဖျားတိုင်ပတ်ချတယ်ဆိုတဲ့ရွာလေးအကြောင်းဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်